จ้าไม่มาก่อนนะเลเนเลบานันน่ะลงชีเดเนี่ยตัวปลุกตัวอุ้งหูมีอะไรโยกอะไรชีเดี๋ยวกูว่าเราที่จีมาเจ้าเดเลยโยกอะไรเนี่ยเนี่ยเสียงว่าเราไม่ได้ค่อยมาดูเราเปล่าเลยเราชีเลยส่วนคุณแม่เราชีเลยส่วนยี่มาเลยปลุกมาปลุกมาไม่ชีบอ่ะปลุกมาไม่ชีบแต่ต้องยาเลยค่ะเลยยาแต่ต้องเวียยาเลยค่ะเลยยาลูกยาแล้วเขาจะมาเลยโอ้พี่ไปอยู่ขาเท่าเด็กขาจ้าเราขวางเด็กขาวันยาเลยเด็กขามาเก้าเนี่ยขาจ้าเห็นเท่าเด็กขาจ้าเราเด็กขาแต่ขวางผมมีเด็กขาพี่ซีเด็กขาเท่ากันเลยตัวไปกูเด็กขาเท่าเราวันนี้มาเลยเบี้ยวเนี่ยตัวเท่าเลยสุดเลยก้าวแต่ดีที่นี่ช่วยบ้านเด็กขาคนนี้พี่เด็กขาจ้าเราง่ายกว่าขวางวันยาเลยจะมาอีสู้แล้วเนี่ยมาเลยตัวเด็กขาพี่อะไรมาเบี้ยวทาเวชีโอราบคุเล่คุเล่ดีจ้าเลยอ่ะตัวบลูคอมเองตัวตากามเองเสียดตัวเลี้ยงามเองเสียดตัวกูตามัวอ่ะบลูคอมเองข้าเสียมุมโลกอ่ะไม่เลยเจเนฮาร์อ่ะเจมายตัวเจมายไปอ่ะกูตั้งนานแล้วลูกไปลูกยาตัวลูกไปยามาบ่ตัวลูกเลี้ยงยาเลยตัวไปใส่มุกเอาจีซานได้ไหมตัวไปตัวจีอ่ะแต่แม่ไม่พี่พี่เอาเนาะไม่พี่พี่เอาเนาะตู้เซโบก็แล้วไปชาพามาบนมาเลยตู้โยกะที่พ่อดีเนี่ยเนี่ยแบบตู้วุ้ยที่พ่อเนี่ยแบบเจ็บอะไรตู้แบบสุดาวแล้วတဘာဝဆင်မှာမှုတွက်ကိုရိုင်းချစ်ညနေကြမလို့တော့ပါဘူး။နရက်အီယာဘတ်ဆောင်တုံးတဘာဝအုံးလို့မြမပြည်တွင်ပထမဦးဆုံးထုတ်လုပ်သည်ခလေးရအိမ်တော်ကြရဆိုယူတာပဲ။အဲအသက်40မှာကိုဝင်လာမြဲတာ။အရင်ခလေးရရှိတယ်မမြဲတာ။ဆေးလည်းမတော့ပါဘူးညာလေးဟိုကိုကကျမကြီးတခံမကောင်းလို့လာပါလဲမသိကိုကမကောင်းလားမသိအမတိန်နေပါလေအာနေလည်းနေမှာပေါ့ကိုအစားတော့လည်းမကောင်းဆိုတော့လေစားတော့မကောင်းဆိုအစားမဝင်လို့လာပါလဲမသိဘူးအားကြောင့်မလားမသိဘူးသူနဲ့လေးဘက်နာနှလုံးရှိတယ်နဲ့သွေးဘလို့သွေးဥဖြူများတယ်ယောဂလည်းရှိတယ်ဒီကအခုကတော့တီးကြီးမှာကြောက်တယ်တဲ့ယောဂဖြစ်နေတယ်နဲ့ဆောင်ကတော့မင်းနဲ့ခွဲရမယ်လို့ပြောတယ်ခွဲရမယ်လို့ပြောတယ်အဲ့ဒါအခုနင်းနဲ့ဆေးဥမှာလည်းဆောင်လေးကနဲတော့လေနဲတော့အမကိစ္စသမားတွေပဲနဲ့ဦးစားပေးနေရဦးစားပေးနေရဆိုတော့โอ้จ้าหนีลงได้หลูตรุละล้อเซหนีทาไปจ้ะบ่ผิดมันนี่คว่ํามาซื่อแล้วตรุคว่ําไปกุญญาเซแม้ตู้อถาแล้วတော့ရှိတော့ရှိมาบ่กูမှန်းတော့မပြောတတ်ဘူးအခုကအကုန်လုံးကြီးဈေးကြီးတွေอ่ะကုန်တက်မြားလေဒီဘက်ညီမကြီးရဲ့နေဘလို့ခေါ်မဲမရှိဘူးဆိုမဲလဲဘလို့ခေါ်မဲဆေးဘွားကရအောင်တော့နေရှားมาပဲရှားဖမ်းมาပဲကိုရနေ48နေ49နေပေါ့အလောက်ရှိပြီအဲ့ဒီသွားမှဖြစ်တာတော့တဖုံးမှဖြစ်တာတော့သုံးစရာရှိတယ်ပေါ့နော်အဲ့သူကလည်းကိုယ်ကြိုက်တော့ကိုယ်ဖျက်လို့မရဘူးဖြစ်နေအကုန်စားလို့ပေါ့နော်အဲ့လိုဖြစ်တာပေါ့ဘလို့ကမယောဂအခြေအနေပေါ်မူတည်ပြီးတော့1000ကျော်ကုန်တယ်1000နီးပါးပေါ့နော်ဒီကအကုန်လုံးနဲ့စနေဆေးကဈေးဖို့တွေရာဈေးကြီးရယ်လေဈေးဖို့တွေရာတော့အကုန်ဈေးတက်နေတယ်ဘလောက်ရှိလဲဆိုတော့ဝင်ငွေကဘလောက်ရှိလဲဆိုတော့ညီမလေးရယ်ဘလို့မယ်ပုံမှန်မရှိဘူးပေါ့ผมมันไม่ใช่กู1000ยาได้คาเลยยา1000กว่ายาได้คาเลยยาบ่เอาหลูยาไอ้ไอ้ป้ายเนี่ยไปเปล่ามาบ่อซอยาไลงานนี่อซอยาไปนี่มวยบ่เยอะไอ้เตยอ่ะญาติมาเลยอ๋อคลิกกวน3ล้านรอบขึ้นมาตีอ่ะญาติมาเลยเซกันตั้วมาเซกันตั้วไล่ตาบ่ญาติมาเลยกวนชื่อมันตีอ่ะเซกันตั้วเสียงว่ากวนชื่อนี่พี่แหละโหนี่ดิโหอัตตจี้มาโยคะแล้วผิดแต่ซื้ออ่ะนี่นี่คลิกยาได้ซื้อแล้วสัญญาซื้อมาไปพี่ซื้อมาอันนี้ดิจมขนาบาไปพี่นี่ကောင်းအပ်တာပေါ့အကျိုးပြီးအပ်တာဆေးတွေပါလဲတောက်တာမရှိညလဲအဲနေထိုင်မကောင်းဖြစ်မှတာဆေးတွေပါတောက်တာအဲ့ဒါပဲရှိအဲ့ဒါပဲရှိအဲကောင်းတားဆေးတော့မတောက်ညလဲအဲနေကျမကြီးအတွက်ပဲဆေးတောက်တာပဲဒါပဲရှိဘာဆေးဖြစ်လဲဆိုဖောလစ်အက်ဆစ်တို့ပေါ့နော်ဖောလစ်အက်ဆစ်တို့အားဆေးတို့ဟိုဟိုနေမကောင်းထိုင်မကောင်းဖြစ်တော့ပါရာဇိန်းတို့ဘာတို့ပေါ့ညီမလေးအဲအဲ့ဒါတောက်တယ်ဟိုနေလူစားဘာမီတွန်းတို့ဘာတို့အဲ့ဒါလေးပဲတောက်တယ်ဟိုမွေးကနေမှာပဲသိရတယ်မွေးမနေမှာပဲသိရတယ်အဲ့ဒါဥစားအထဆောင်ရိုက်တာ
အထဆောင်ရိုက်တဲ့စနေဆက်ဆွဲရတဲ့ဆေးုံကိုအေးပေါ့အခန်းမှနေရတော့အနေနဲ့အထဆောင်ရိုက်ရတဲ့ဆက်ဆွဲရတဲ့အနောက်အိုင်သူ့မွေးမဲ့နေကြတော့ဆရာကပြောတာပေါ့နော်ခလေးကရေအိတ်ခန်းနေပြီအနေဟိုစားရေခန်းနေပေါ့နော်အားချင်းခွဲမွေးရမယ်ပေါ့နောက်တော့ဒီခလေးကမွေးလာရင်လည်းခေါင်းမှရေအိတ်တယ်တဲ့စိတ်မကောင်းမှဖြစ်နေတယ်ဆရာကတော့ပြောနော်စိတ်မကောင်းတော့မကောင်းမှဖြစ်နေပြောပြီးမယ်လေစိတ်ထဲတော့မကောင်းပေါ့ညီမလေးအဲ့ခွဲမွေးမဲ့နေမှာပဲတည်ရအော်စိတ်ထဲတော့ဘလို့လို့ကောင်းမှလဲညီမလေးရဲ့တသက်နဲ့တကူဒီလိုတစ်ခါမှလည်းမတွေ့ဘူးကြားလည်းမကြားဘူးလေအခုနေ့ဖြစ်တော့ဆေးုံကဆင်းတော့ပေါ့နော်ဆေးုံကဆင်းတော့အဆေးုံကြီးကိုလွှဲစားလေနဲ့ဆေးုံကြီးမှာသွားပြီးတော့ဒီနေ့အုံနောက်နဲ့အောင်ရောမှာပြရမှာပေါ့ခလေးရောသူတို့ခွဲစိတ်မလို့ရမှာပေါ့ပြောအဲ့နဲ့အဲ့နောက်ချက်ချင်းပေးလိုက်တယ်ပေးပြီးတော့သွားပြရတယ်ပြပြီးတော့အဲ့အုံနောက်နဲ့အောင်ရောမှာသွားပြရတယ်ပြပြီးတော့တနောက်တလရချင်းပေးလိုက်တယ်ဆေးုံခလေးဆေးုံတက်ဖို့လေတင်းဖို့နည်းအဲနောက်ပြီးတော့အဲတလပြီးတော့သွားပြတော့ဆေးုံမှာခလေးကိုနည်းဆေးုံတင်တင်းပြီးတော့နောက်ခွဲမဲ့ရက်ကြတော့သူ့ခွဲကနေထည့်ဘယ်ခွဲလဲဆိုတော့ဒီခေါင်းပေါ့နော်ဒီခေါင်းမှာခွဲပြီးတော့ဒီအနောက်မှာခွဲရပိုက်ထည့်ပြီးတော့ဒီစီအိမ်ထဲကိုတွေ့တာပေါ့ခေါင်းကနေစီအိမ်ကိုတွေ့ဒီပိုက်မှလည်းတစ်ချက်ခွဲတယ်စီအိမ်နဲ့ပိုက်ထည့်တာပေါ့ဆေးပိုက်ထည့်တယ်ပဲပြောရမလားမသိဘူးအမဒီခေါင်းကရေကိုဒီသေးပေါက်တဲ့ခါကျရင်ဒီခေါင်းကရေရဒီအဲ့ပိုက်ကနေပြီးတော့ဒီသေးပေါက်တဲ့ခါကျတော့ပါသွားတာပေါ့ဒီခလေးရဲ့ရှင်နေချိန်ချောင်းကျင်းတော့လေရွှေပန်းလက်ဖြတ်တာရတယ်ဒီနေဟိုစားမရှိတော့ဘူးညီမလေးပိုက်ရှိတော့ဘူးနည်းနည်းမဟိုနေမကောင်းတော့လေဟိုနေပိုးဝင်တော့ဗောနော်အဲ့ပိုးနေပိုးဝင်တော့အမှခင်းဖြစ်တာပိုးဝင်တော့အနာဖြစ်တော့အမှခွဲပြီးတော့ပိုက်ကိုပြန်ထုတ်ပလိုက်တယ်မဟုတ်ဘူးညာလေအဲ့ဟိုနေပေါ့ထည့်ပြီးတော့နောက်တနစ်ကြော်နှစ်နှစ်လောက်မှပိုးဝင်တာဒီချုပ်ရွာနေပေါ့ပိုးဝင်သွားတာဗောနော်မဖောက်ဘူးညီမလေးမဖောက်ဘူးအဲ့ဟိုနေပိုးဝင်သွားမှာဒါဒီအထက်ကပစ္စည်းကိုပိုက်ကိုဟိုစားပြန်ပြီးတော့ခွဲကန်းနဲ့ဝင်ပြီးတော့ပြန်ထုတ်ခါတာအဲ့ဒါဟိုစားညီမလေးဟိုပိုက်ကိုတစ်ခါထည့်တဲ့ခါကျတော့ခွဲကန်းတစ်ခါဝင်ရတယ်တစ်ခါမကောင်းတဲ့ခါကျရင်ထုတ်တဲ့ခါကျတော့တစ်ခါခွဲကန်းဝင်ပြီးတစ်ခါပစ္စည်းတစ်ခါထုတ်ခါတယ်သူကပိုက်ကိုနှစ်ခါထည့်တာပေါ့ညီမလေးဘယ်ရောညာသူကထည့်ရတယ်ဆိုတော့လေးခါပေါ့ဒါဒီနေ့ရွှေပန်းတစ်ခါခင်းဖြစ်တဲ့ခါကျတော့ငါးခါခွဲကန်းဝင်ရတယ်လေးချိန်လုံးအဲ့လေးနီးနေပဲလောက်တာဒီရွှေပန်းဖြတ်တာကတော့ဒီနောက်တစ်ချိန်နောက်ပဆုံးတစ်ချိန်ကတော့ရွှေပန်းဖြတ်တာကတော့ဒီကျင်းချောင်းကျင်းလို့ပေါ့ตัวซีเมียๆปอมาที่กางว่าเหยียซินนี่กางว่าเหยียย่อมาป่ะนี่มาเลยอ่ะจีนจ้องจีนเนาะซีตัวละคาจ้ะอ่ะซินไม่เปียวค่ะอซินไม่เปียวอ่ะจ้ะมูจีนจ้องมาဖြတ်กาเออชีบ้านဖြတ်กานี่กางว่าลูกแยกว่าซอดิข้อไซมูปิส่งมาลูกป่ะนี่มาเลยข้อไซมูปิส่งมาลูกดิแยกไล่ตาป่ะเออขนานเยอะดิรอบที่ไปชีลูกแยกไล่ตาป่ะบลูว่ามั้ยข้อไซกันขนานวนนะคาจ้ะดิคลีอ่ะไม่นิ่มผิดปูเลยဘလိုပြောမယ်ခွဲနေခွဲဖို့နေရာလည်းမရှိတော့ဘူးပေါ့သူကောင်းခွဲဖို့နေရာလည်းမရှိတော့အမေဆိုလာတော့ညီမလေးရဲ့သူ့အသက်ကဖရားလက်ထဲမှာပဲပေါ့ဒါပဲရှိတော့တာပေါ့ကိုလဲအင်းကိုလဲဒီကြားထဲကသူ့ဘယ်လိုခေါ်မလဲသူ့တောက်ကမဲ့ဆေးတွေသူ့လိမ့်ရမဲ့ဆေးတွေသူ့ကုသမှုကတော့ဘယ်လိုခေါ်မလဲခွဆိုင်မှုမလုပ်ရပါမယ်လဲကျန်တဲ့ဟာကတော့ကျမကြီးသူ့ကျမကြီးအပိုင်းကတော့ကိုတက်နိုင်တဲ့လောက်လှုပ်ပေးလို့ရတဲ့လှုပ်ပေးရမှာပေါ့လက်ရှိကျမကြီးကတော့ညီမလေးရဲ့အဒီကြောပူကောင်းမှုယောဂဖြစ်တယ်ကြောပူကောင်းမှုကိုပူတဲ့ယောဂဖြစ်တယ်နောက်ဟိုစားပေါ့အခုအေးတဲ့ချိန်ဆိုတော့ခဏနာတက်တယ်နေပြင်းတဲ့ခါကျရင်နေပူတဲ့ခါကျရင်ဟိုခေါင်းနာတယ်ပေါ့နော်ခေါင်းနာတယ်ခေါင်းကိုက်မှာပေါ့ကိုလူခေါင်းတော်မှာနေပူရင်ခေါင်းကိုက်သေးတာပဲ तू ခေါင်းမကောင်းတဲ့လူဆိုတော့ပိုဆိုးတာပေါ့ခေါင်းနာတဲ့ခါကျရင် तू အမဘာမှအစားမဝင်တော့ဘူးနှိုးလည်းမဆိုးနိုင်တော့ထမင်းလည်းမစားမှုတ်လည်းမစားတော့ဘူးဒီအနည်း
ဒီဘာထဲမှာရှိသမျှဟာအကုန်အန်ထွက်နောက်လေးတွေပါအန်အန်ပြီးအဲ့လိုမရဘူးခလေးကအဲ့လိုမရဘူးဖြစ်မျိုးလုံးပဲပြီးတော့ဟိုဘက်ခေါင်းတာလို့တငုံကိုတည်ရင်းနဲ့ပဲဒီဘက်နေနေရဘလို့ရသေးနေနေရသေးဆိုပို့ဖြစ်များတယ်နေရသေးဆိုခေါင်းနာခေါင်းနာခေါင်းကိုက်မှာပေါ့အဲ့လိုနေပြင်းပို့ဖြစ်များတယ်တညာဘလန်ချိန်လောက်ဖြစ်လဲဆိုတော့မကြာခဏဆိုသူမျိုးဖြစ်တယ်မကြာခဏဆိုသူလို့ဆိုသူမျိုးတပလောက်နေတခါလင်းသွားရနေတခါအဲ့လိုဖြစ်တယ်ဘလို့လို့ညီမလေးရဲ့ပတ်စံခဏမြောက်ဆေးဘိုးဝါကခဏမြောက်ကိုကတော့အပါထားပေါ့သူ့အတွက်ကိုတော့ခဏအနေနဲ့သူ့အတွက်ကိုတော့မဖြစ်ဖြစ်အောင်ဖန်တီးရတာပေါ့ဆေးဘိုးရဆင်ပြောင်းရှာဖန်းတာပေါ့ရှာကြမ်းတာပေါ့လောင်ငါမူကတော့မရှိဘူးညာလေးမရှိဘူးဆိုမှဒီလိုပဲနဲ့ကိုလက်ထဲမရှိတော့လဲချင်းငါရတာပေါ့ဟိုနေကိုအတိမိတ်ဆွေတွေကလည်းနေနေရှိတဲ့ခါကျတော့ဟိုနေဘယ်လိုခေါ်မလဲဝိုင်းဝန်းထောက်ပံ့တဲ့လူကတော့ဈေးဘောကလေးတက်နေသမျှလေးသူတို့ဟိုနေတက်နေတော့တော့ဝိုင်းပြီးတော့ထောက်ပံ့ကြပါတယ်လို့ပဲ3000ပေး5000ပေး1000ပေးနဲ့ဝိုင်းနဲ့ဟိုတယောက်နည်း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 စီပေါ့ဝိုင်းချင်းငါလို့ရတဲ့ခါလဲရတော့မရတဲ့ခါကျရင်လဲအဲ့ဝိုင်းမီကြီးရှုဆောင်မကြီးဆောင်မတဲ့လူလဲဆောင်မကြတာပေါ့အဲ့လိုဘိုးခေါ်မကိုထသွားတဲ့ချိန်ကျရင်ဘုနိုင်နာဈေးဆိုင်နေပါလေသွားရတဲ့ခါကျရင်ထိုက်ခဲ့မှထိုက်ခဲ့နေတာပဲအဲ့နဲ့သူဘက်ကလေးပြည့်ကျမ်းမာကြီးလေးကောင်းနေဘက်ကလေးပြည့်နေထိုက်ခဲ့နေတာပဲပြန်လာလဲကြီးရမောမမသိငူဝမမသိထိုက်ခဲ့လဲငူဝမမသိအဲ့ဘိုင်းနဲ့သူဘိုင်းမပြည့်တော့မရဘူးဘိုင်းမပြည့်လို့ရတာအမခေါင်းတစ်ခါခါနဲ့ကြည့်ကြနေရောခုနမြင်တဲ့အတိုင်းပဲအဲအစားတစ်ပောက်ကတော့ရတယ်ဘယ်လိုလုပ်မလဲညာလေးရဲ့တို့ပဲစိတ်မကောင်းကြီးစားနေပဲတို့ပဲသူကြည့်ရပေါ့ဒါမှမဖြစ်ဖြစ်အောင်တော့မဖြစ်ဖြစ်အောင်တော့သူ့ဆေးဘိုးကတော့ရှာဖမ်းမှာပါညီမလေးကိုမလည်းမွေးရတာဒီတယောက်ပဲရှိရလေမွေးရတာဒီတယောက်တည်းရှိရဆိုအားကြောင့်စိတ်မကုန်ဘူးသူယောဂဒီဘွားဒီမြတ်နဲ့ပဲသူဝှရှိဒီဘွားနဲ့ပဲကြည်ပါသေးလို့ပဲဆူတောင်းရတာပေါ့ဘောရဘာသာအယူဆိုရင်တော့ဒါသူဝှကြည်ရှိလို့ကိုကြီးဆက်နေရတယ်လို့ပဲကိုခံစားရတာပေါ့အာကိုထုံးမင်းမကိုထုံးမင်းနဲ့အတူပေါ့နော်နေနေဟိုစားကိုထုံးမင်းနဲ့အတူဆရာဦးတမ်းမင်းကျော်တို့လည်းလာနေလာပြီးတော့အလူငွေလာပြီးတော့ဝိုင်းဝန်းထောက်ပံ့ပေးတယ်ခလေးစင်းအောင်တက်တဲ့အချိန်တော့လေအဲကိုတမ်းမင်းနေဆရာဦးတမ်းမင်းကျော်ရဲ့ကိုနေကိုထုံးမင်းရဲ့နောက်ပြီးတော့စင်းအောင်မှာတခါဟိုနေစင်းအောင်တက်တဲ့လူနာရှိလူများလာဆောက်တဲ့ကောင်မလေးတရားတဲ့တခါဆေးမဆုံဘူးတယ်အဲ့ဒါသူသားလေးမွေးနေအတွက်တဲ့အဲ့ဒါသူသားလေးကဒီခလေးလေးနဲ့ဒီခလေးလေးနဲ့ရုပ်ချင်းနေနဲ့ဆင်လို့ဆိုပြီးတော့အဲ့ဒါမွေးနေပတ်စံ3သိန်းလူတယ်အဲ့တော့လည်း3သိန်းလူအဲ့အဲ့နဲ့အဲ့ဒီဒီယနေ့ရဝေးရပါတော့ကောင်းလို့ဒီခလေးအတွက်ဝိုင်းဝန်းကြည့်ရှုစောင်းမတဲ့လူတွေစားတဲ့ဘောနဲ့လူနဲ့တန်းနိုင်ပါစေမကောင်းတော့ဖေးဘက်အနှိမ့်တာအယုံအပေါင်းပါလေကင်းဝေပါသေးသွားလန်းလာလန်းဒါပါစေဆားရတဲ့ဘိုးရဲ့လူနဲ့တန်းနေပါစေရှေ့ဆက်ပြီးတော့လဲဟောနော်ဒီကလေးနဲ့တူအဲ့နည်းခုနေသားသမီးအပေါင်းကိုလဲဘိုင်ဘိုးကြီးရှုဆောင်းမပြီးတော့ပေကန်လူတန်းနိုင်ကြပါစေလို့ဆုတောင်းမေတ္တာပို့တာပါတယ်